အလုံးမဲမင်္ဂလာပါခင်ဗျာရေလဲအောင် YouTube Channel ညာနေပြန်လဲကြိုးစို့လိုက်ပါတယ်ကျွန်တော်ရ YouTube Channel မိဆွေတွေအတွက်ဒီနေ့မှာကျွန်တော်မျှဝေပြမိ့အကြောင်းအရာလေးရတော့ဒီ Telinor စင်ကတ်နဲ့ Data Packet ဝယ်တဲ့အကြောင်းလေးပဲဖြစ်ပါတယ်ပြမိတ်ဆွေတွေအားလုံးလည်းသိရှိပြသဖြစ်မှာပါမြန်မာနိုင်ငံ Operator တွေအားလုံးကကျွန်တော်တို့ဒီ Data Packet တွေဝယ်မယ်ဆိုရင်ဈေးတွေကအဆမတန်ဈေးတွေအရန်တက်သွားပြီပေါ့နော်ဒါကြောင့်ကျွန်တော်ဒီ Data Packet တွေဝယ်ရတာမလွယ်ကူတော့ဘူးပေါ့ဒီနေ့ကျွန်တော်ပြောပြပေးမိနီးလန်လေးရတော့ မေးရလို့မသိသေးဘူးဆိုရင်လည်းလိုက်ပြီးလို့လို့ရအောင်လို့ပြမျှဝေပေးရပဲဖြစ်ပါတယ်ဗျဘလို့ကြောင်းရလေးလည်းဆိုရင်ကျွန်တော်တို့69ကျက်နဲ့ပေါ့နော်တယ်လီနော့ဘေဖုန်းဘေ69ကျက်နဲ့ကျွန်တော်ဒေတာပက်ကက်တွေအများကြီးရအောင်ဘလိုဝင်မလဲဆိုတော့နီးလန်းလေးကိုအစာဆုံးပြသပြီးသွားမှာဖြစ်ပါလေဗျဒါကြောင့်မကျွန်တော်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးပို့အတွက်ဖိတ်ခေါ်လိုက်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအစာပြီးကြည့်လေအောင်နော်ပထမဦးဆုံးအနေနဲ့ကျွန်တော် Play Store ထဲဝင်ပြီး software လေးတခုအရင် download មယ်ဗျကျွန်တော်တို့ Mind Telino ဆိုတဲ့ software လေးအရင် download ရအောင်ဗျဒီ software လေးတွေကလောက်มาရမှာပေါ့နော် D E L E N O R Dellino Dellino บ no? ่เนาะ My Dellino ဆိုいうကျွန်တော်ရေးရှာလိုက်ပါဗျာ။ရေးရှာလိုက်ရင်ဒီ My Dellino software လေးထွက်လာပါလိမ့်မယ်။ဒီဒီកောင်လေးបងเนาะញាមမှာမ៉៉းနေဗျာဒီកောင်လေးเนาะဒီកောင်လေးបាទ។ဒီအောက်ကပုံလေးတွေကြီးမဲ့ဆိုတော့ဒီလိုပုံလေးတွေနေဗျာเนาะဒီလိုပုံလေးတွေနေပါ။တစ်ခါကြာမှားပြီးတော့ download ဆွဲတတ်လို့ပါเนาะဒီកောင်လေးပါ My Dellino ဆိုတာ။ဒီគេပြီးရင်ဒီកောင်လေးကို install ထည့်ပြီး download ဆွဲလိုက်ပါเนาะ file size ကဘာမှတိတ်မများတဲ့အတွက်အញ្ញံမြန်ပါတယ်ဗျာ။သူ download ဆွဲရတာအញ្ញံမကြပါဘူးခဏပဲကြပါတယ်ဗျာเนาะ။ သူဒေါင်းလုဒ်ဆွဲနေတုန်းကျွန်တော်ခုနကစောင့်လိုက်ပြီဗောနော်ဟိုဒီနေ့ပြပေးမယ်နီလန်လေးရတော့ကျွန်တော်ရှိမှပြောခဲ့တယ်လို့ပဲဟိုဖုန်းဘီတွေ data packet တွေအဆဖုန်းဘီနဲ့ data packet ဝယ်ရတဲ့ဈေးဈေးအဆမတန်တက်သွားတဲ့ချိန်မှာကျွန်တော်ကနေပြီးတော့မိတ်ဆွေတို့အတွက်69ကျပ်တန်းနဲ့ကျွန်တော်တို့ data packet တွေအများကြီးရအောင်ဗောနော်ဘယ်လိုဝယ်ခုဘယ်လိုဝယ်ရမလဲဆိုရင်နီလန်လေးကိုပြပေးမှာဖြစ်ပါတယ်ဗျကျွန်တော်ဒီ software လေးကိုပြည့်အောင်ဒေါင်းလုဒ်ဆွဲနေတုန်းခုနကစောင့်ပေးလိုက်ပါဗောနော်ဒါဆိုရင်ဒီ software လေးဒေါင်းဆွဲရပြည့်ပါတော့မယ်36ဖြစ်သွားပြီဗောနော်ခုနလေးစောင့်ပေးလိုက်ပါဗျ ดิเสะเนฟายด์ไซด์ก็แล86 MB ဆိုတော့ဗာအများတော့မများဘူးပေါ့နော်ခဏတော့စောင့်မိလိုက်ဗာဒါဆိုရင်တော့ကျွန်တော်တို့ဒီ software လေးကို download ဆွဲလို့ပြီးွားပြီးပေါ့နော် download ဆွဲလို့ပြီးွားပြီးဆိုရင်တော့ကျွန်တော်တို့ဟိုဖုန်းကိုပြန်ထွက်လိုက်မယ် play store လေးကနေပြန်ထွက်လိုက်ရင်ကျွန်တော်တို့ဒီ software လေးရောက်ထွားမှာပေါ့နော် my telino software software လေးဝင်လိုက်ဗာ ဝင်ပ so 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 ြီးသွားပြီဆိုရင်တော့ဒီနေရာမှာသူက language ဘာသာစကားယူရရတယ်ဗောနောအင်္ဂလိပ်နဲ့ unicode နဲ့ယူရပါတယ်ကိုကတော့မြန်မာ unicode ကိုပဲယူလာမှာဗျာကျွန်တော်ကတော့เนาะပြီးသိ sign to မြန်မာတယ်လီเนาะဆိုတော့ဒီအောက်ကအပြာရောင်စာတန်းလေးကျွန်တော်အနီလေးဝိုင်းပြပေးမယ်เนาะဒီကောင်းလေးကိုတစ်ချက်နှိပ်ပြီးလိုက်ပါဗျာနှိပ်ပြီးဒီနေရာမှာကိုရဖုန်းနဲ့ဘက်ကိုထည့်လိုက်ပါဗျာเนาะဟော sorry ကိုဖုန်းနဲ့ဘက်ထည့်လိုက်ပါဗောနောထည့်ပြီးရင်တော့ ကိုထုတ်လိုက်တဲ့ဖုန်းရဲ့ဘက်ထရီကိုကအတီဘူကိုကုတ်ဆိုပြီးကိုကနန်း6လုံးပို့ပြီးလူမျိုးလေးတန်းဝင်သွားလိမ့်မယ်ပြည်เนาะအဲ့ကိုကနန်း6လုံးထည့်ပေးပြီးဝင်သွားပြီဆိုရင်တော့ဒါကျွန်တော်တို့ဟိုဆက်ဝင်ကျဲမှဒီလိုရပြပေးလိမ့်မယ်ပြည်ရတယ်ဟို screen ဘောကကြိုက်တဲ့နေရာကိုနှိပ်ပြီးကြော်ပေးလိုက်เนาะဒီငါးကလောက်ကြော်ရတယ်ပြည်ဒါဒီလိုမျိုးပေါ်လာရင်တော့ရပါပြီပိတ်ရံဆိုတာလေးကိုနှိပ်လိုက်ပါ ဒါဆိုရင်တော့ကျွန်တော်ဒီဖုန်းထဲမှာထည့်ထားတဲ့ Teledno Sync ကရဲ့ဒါဟို information အခြေအနေပေါ့နော် data packet ဘယ်လောက်ရှိလဲ bay ဘယ်လောက်ရှိလဲဒီလိုဟာမျိုးလေးကိုပြပေးတာဗျ။အမ်ဘီဆိုရင်လက်ရှိဆိုရင်39 mb ပဲရှိရယ်ဗျာနော်။ကျွန်တော်ဖုန်းဘီ sorry ပြန်ပြပေးမယ်။ပြန်ဝင်ပြပေးမယ်နော်။ဖုန်းဘီကတော့440ကျချရှိတယ်ပေါ့နော်။ကျွန်တော် video အစမှာပြောခဲ့သလိုပဲ Teledno packet တွေက size အများပါလေဗျ။ကျွန်တော်အဟုံမဟုတ်တစ်ချက်တွက်ကြည့်မယ်ဆိုရင်ဒီအောက်မှာရှိရတဲ့ဒီ packet များဆိုတာကိုတစ်ချက်နှိမ့်အောင်ဗျာနော်။ဒီမြှားလေးနဲ့ပြပေးမယ်နော်။ဒီကောင်းလေးပေါ့ အောက်မှာရှိရဲ့ဒီ packet များဆိုတော့ကျွန်တော်တစ်ချက်နှိပ်ကြီးလိုက်ပါဗျာအိမ်မှာရှိများ packet တွေအကုန်လုံးကြီးလို့ရပါတယ်ကျွန်တော်ဒီအနီးများလေးပြထားနေနေကြီးပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ packet တွေဆိုရင်ဘယ်လိုမျိုးဖြစ်ကုန်လဲဆိုရင်ဒီ data ကိုနှိပ်ကြီးလိုက်ပါဗျာအပေါ် data ဆိုတော့နှိပ်ကြီးလိုက်မြို့ဆိုရင်ကျွန်တော်900 MB ဆိုရင်မိတ်ဆွေတို့မြင်တဲ့အတိုင်းပဲဒီအပေါ်ဆုံးမှာ900 MB ဆိုရင်သူကဘယ်လောက်တောင်ဖြစ်သွားလဲဆိုရင်949ကြက်တောင်ဖြစ်သွားရေပေါ့နော်အရင်တော့ဗေး949ကြက်ပေါ့ 950ပါပဲဗျာတူတူပါပဲเนาะဘေ950လောက်နေဝဲမယ်ဆိုရင်ကျွန်တော်1ကစ်ကြော်ကြော်1ကစ်လောက်ရရတယ်ပေါ့เนาะအခုကတော့900 MB အရင်တော့ရတက်ွက်တောင်မရှိတော့ဘူးပေါ့เนาะထက်ွက်မကစားဖြတ်သွားတာပေါ့အရင်တော့ရမိတ်ဆွေရ โอ้ตะถาโม้วเว่เหมือนสอยยินเนาะ900บ่เว่ราลောက်เนี่ยดุๆลောက်เวย่าดํามั้ยเปียเนาะดีโลอนีทามิชဖြစ်သွားเลยเปาะดี áo มาละ packet တွေအများကြီးရှိပါတယ်ဗျဒီ packet တွေကလုံးဝမတန်တော့အချင်းကြီးပါတယ်ဒါကြောင့်အစွန်ရင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင်ဒီအပေါဆုံးကဘာဒန်လေးမှာကျွန်တော်နောက်ခုနည်းနည်းဆွဲလိုက်ပါဗျနောက်ခုဆွဲလိုက်ပါဒီမှာအများကြီးရှိပါတယ်ဗျာเนาะအရှိဆုံးမှာဆိုအထူးနောက်မှာ data phone ខောဆုံးမှုအများကြီးရှိပါတယ်အဲ့ဒါကိုဆွဲလိုက်ပါဘယ်တိဆွဲမလဲဆိုရင်ကျွန်တော်တို့ဒီမှာစာတူဆိုတာလေးရှိပါတယ်ဗျไอ้စာတူဆိုနေးလေး ठी ဆွဲလိုက်ပါဒီမှာဗောနောဒီစာတူဆိုနေးလေး ठी ဆွဲလိုက်ပါပြီးရင်ไอ้စာတူဆိုတာလေးကိုရအောင် นครุชื่อเลยบ่เนาะဒီအောက်ကတစ်ခုကိုကြည့်လိုက်ပါဗျာ unlimited on net ssm reserve package ဆိုတော့ဒီកောင်လေးကိုနှိပ်ပြီးလိုက်ပါဗျာໂຕ ਆ 69ကျက်လို့ရေးပြီးထားပါတယ်ဒီកောင်បើលុបတဲ့ហ่าလဲဆိုရင်တစ်ရက်សាឲ្យដែរဒီ unlimited message ប៉ុเนาะတែងនោះချင်းហូ24ថ្ងៃအတွင်းអាចពុះလို့ရတယ် message ហွယ်ដែរបាទអូដល់ស្រို့ဒီកောင်ហွယ်យុងねကျွန်တော်បਾဖြិតွားမလဲបਾဖြិតွားမလဲဆိုတော့ကျွန်တော် ဒီကောင်ဝယ်လိုက်ရင်သူကနေပြီးတော့ဂိမ်းဆော့ဝင်ကတ်တေပြီးရရဲ့ဗျာအဲ့ကတ်နဲ့ကျွန်တော်ဆော့ပြီးတော့ data package ယူရမှာဗျာကျွန်တော်အဆုံးထိပ်ပြပေးမယ်ဗျာเนาะပြီးရင်မှဝယ်ယူရန်ထည့်လိုက်ပါနှိပ်လိုက်ရင်သူက69ကျက်နဲ့ unlimited 1 net အဆန်ဆိုပြီးတော့ TSAR အတွက်ဝယ်ယူမျိုးနှိပ်လိုက်ပါဗျာโอเคဝင်နှိပ်ပြလိုက်ပါเนาะဒါဆိုရင်ကျွန်တော်69ကျက်နဲ့ဝယ်လိုက်တာခုန450ကျက်နဲ့ခု450ကျက်ပဲရှိတော့နေပေါ့เนาะဖုန်းပြရမေးစုလိုမြင်နေတဲ့အတိုင်းပဲပြီးရင်တော့ကျွန်တော်တို့ဘယ်ရောဆက်သွားမလဲဆိုရင်ဒီနေရာမှာဒီအောက်မှာအောက်မှာရှိတဲ့ ที่ลักกี้ดาราบ่เนาะลักกี้ดาราဆိုแล้วကျွန်တော်အခုအနေဝိုင်းပြထားတဲ့ဟာလေးတို့တစ်ချက်နှိပ်လိုက်ပါဗျာတစ်ချက်နှိပ်လိုက်ရင်သူอ่ะဒီမှာကျွန်တော်ဆိုရင်ဂိမ်းကစားခွင့်လက်မှတ်มา3ခုရှိတယ်ဗောเนาะမိစေတို့အဲ့ဒီมาคุณน่ะ69แจเนี่ยတစ်คาတစ်ခုတစ်คาဝင်လိုက်ရင်မို့သူอ่ะဒီမှာกษาခွင့်လက်မှတ်တည်ဆောင်ရပါလေဗျာအဲ့နေရာมาကျွန်တော်กษาหมี่ကိုနှိပ်ပြီးတော့ကျွန်တော်အခုအ산กษาပြတလို့ပဲဗျာ အိုမှာဗီဒီယိုမှာပြထားသလိုပဲအစမ်းပြထားသလိုပဲပေါ့နော်ဒီကောင်လေးတွေကိုကျွန်တော်တို့ကိမ့်နေပြီးကစားသွားမယ်ဆိုရင်ဒီကနေပြီးတော့ data ပေါက်တဲ့ဟာတွေကျွန်တော်ရပါမှာပြ။ဒါဆိုရင်69ကျက်နဲ့သူ MP0 လောက်ထိရမယ်ပေါ့နော်။အ ਨੇ သုံတော့ကျွန်တော်ကစားကြည့်တော့ဆိုရင်တော့အ ਨੇ သုံ200လောက်ကနေပြီးတော့ကျွန်တော်900လောက်ထိတော့အပေါက်များတယ်ပြ။ဟိုသူရေးပေးထားတာတော့1000ကျပ်ထိကန်ဆန်မေးတွေပါလို့ဆိုရေးပေးထားတာပဲပြ။ဒီနေရာမှာတော့တယောက်နဲ့တယောက်ရရှိမဲ့ data ကတော့မတူနိုင်ဘူးပေါ့နော်။ကိုရဲ့ ကစားမှုဗောမူတီဘီကိုကစားတာကျွမ်းကျင်ကျွမ်းကျင်လို့မျိုးရမှာဗောနော်မိတ်ဆွေတို့လည်းဒီဗီဒီယိုလေးကိုကြည့်ပြီးတော့ဒီနီးလေးတိုင်းไลค์လုပ်ပြီးအမ်ဘီဒီများများပောက်ပါသေးလို့ကျွန်တော်နေဆုတောင်းပေးပါရခင်ဗျားဝင်ရောက်ကြည့်ရှုပေးတဲ့မိတ်ဆွေအထူးကျေးဇူးတင်ရှိပါရခင်ဗျား